အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ technical channel အားလုံးပြန်လည်ပြီးကြိုဆိုလိုက်ပါရစေနော်ကဲဒီနေ့မှာတော့ကျွန်တော်ပြပပေးမှာကအပူကတော့ကျွန်တော်တို့မနေ့ကအပူထွက်တာဖြစ်တဲ့အတွက်ကျွန်တော်ဒီဗီဒီယိုကိုဆက်တက်လာတင်ပေးတာအပူထွက်ပြီးရမိတ်ဆွေတို့အတွက်ခွေပေးရမယ်အပီခွေလေးပေါ့နော်ဒီခွေလေးတိုင်လေးတခြားလေးခွေသားမဆွေမိတ်ဆွေတို့ဒီခွေရထွက်လာရှင်ကိုယ်တော်လုံးဝအမျက်ထပ်သွားပြီနော်အဲဆိုဒီခွေရကျတော့ကျွန်တော်ကဟိုအပူအကုန်လုံးပြပပေးရနော်တုံညာတုံညာအပူကနေကိုကိုအပူတွေအကုန်လုံးပါတယ်အဲ့ဒီအတွက်ကျွန်တော်ဒီဗီဒီယိုလေးမှာလုပ်ပေးထားတယ်အဲဗီဒီယိုလေးကအတန်တွန်းလို့ရှင်မေးဆိုအတန်လေးရဲ့အကုန်လုံးချဲ့ပြီးတော့အစားဆုံးကြည့်ရှုပေးပါဗျာနော်ပြီးရင်ဗီဒီယိုလေးမှာကျွန်တော်လေးတက်တော့ရှင်ကျွန်တော်လေးအစားဆုံးကြည့်ရှုပေးပါအောင်ဗျာပြီးရင် channel လေးကို subscribe တရားတစ်ချက်နှိပ်ထားပြီးပေါ့လေမမေ့ပါနဲ့နော်အဲဒါဆိုကျွန်တော်တို့ဗီဒီယိုလေးတစ်ချက်စတိုက်ဆက်သွားကြည့်လိုက်အောင်ကြပါမယ်နော်ကဲဗီဒီယိုလေးနေပြအားလုံးပြန်လည်ပြီးကြိုဆိုလိုက်ပါနော်အဲကျွန်တော်ဒီဗီဒီယိုလေးအတိုင်းပဲကျွန်တော်အပူကတင်းလာနေမှာကျွန်တော်အပူလေးလေးထွက်လာရပါနော်အဲအတွက်ကျွန်တော်ကဒီဗီဒီယိုလေးမှာမေးဆိုတော့အပူထွက်ပြီးတော့ထပ်ပြီးတော့ပေါက်စေခြင်းလို့ကျွန်တော်ဒီဗီဒီယိုလေးနဲ့ပြန်ပြီးမျှော်ပေးတာဒါကတော့အပူထွက်ပြီးတိုင်းမှာ9ရက်အတွင်းမှာလဲဒီလာနေတော့ဇာတုနဲ့လာနေတယ်ဒါမှမဟုတ်အပူထွက်ပြီးတိုင်းမှာလဲကျွန်တော်ဒီအခွေးနဲ့လာနေတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာအခွေးလေးတွေအလုံးတခြားရှင်းပြပေးထားမယ်နော်တော့ဆယ်ကျွန်တော်အခွေးအပူဆိုကျွန်တော်အကုန်လုံးရှင်းပြပေးလိုက်မယ်အပူကျွန်တော်တုံညာတုံညာနေရင်စလိုက်မယ်နော်အပူတုံညာတုံညာမှာဆိုရင်ခွေရမယ်အခွေးကတုံညာ4 5 6အဲဒီက3459ကို3939အပူထွက်ပြရနေမိတ်ဆွေတို့ခွေပြီးမယ်နော်ကြည့်အဆိုဗီဒီယိုလေးတစ်ချက်ဟိုချဲ့ပေးထားရနော်ကျွန်တော်မိတ်ဆွေမမြင်ရမှာဆိုလို့ကြည့်ပြီးလို့ရှိရင်3939ပြီးလို့ရှိရင်နောက်တစ်ခုက11အပူ11အပူမှာဆိုရင်လည်းကျွန်တော်တို့ခွေရမယ့်ကဏ္ဍလေးက1260အဲ့ကဏ္ဍလေး1260ကို11အပူထွက်ပြရနေမိတ်ဆွေတို့အပီးခုခွေမယ်နော်ဒါရောမိတ်ဆွေတို့ကျွန်တော်ဆိုင်နဲ့နည်းနည်းလေးတချို့မသိမှဆိုရေးပြလိုက်တယ်နော်အပီးခွေခွေပြရမယ်ကဲတုံညာတုံညာပြီးတစ်တစ်ပြီးလို့ရှိရင်နောက်တစ်ခုကပါတယ်နှစ်နှစ်အပူနှစ်နှစ်အပူမှဆိုလို့ကျွန်တော်ခွေပြရမယ်ကဏ္ဍလေးက2409အဲဒီက2409ကိုလည်းမိတ်ဆွေတို့တစ်ချက်အပူနှစ်နှစ်ထွက်ပြရတယ်မိတ်ဆွေတို့ခွေမယ်နော်နှစ်နှစ်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့33မှဆိုလည်းမိတ်ဆွေတို့ခွေပြရမယ်ကဏ္ဍလေးက136 8အဲဆိုရင်မိတ်ဆွေတို့ခုပြောပြပြီလား3939 11 22 33 3ခုပြီးသားမယ်3 6 8ခွေပြီးမယ်အဲဆိုနောက်တစ်ခုလာခဲ့တာက4 4 4 4ရတော့ကျွန်တော်တို့တင်းင်းလာနေဖြစ်တယ်မနေ့ကကျွန်တော်တို့4 4 4ထွက်ထားပြီးတယ်ဗျအဲဒီ4 4ထွက်ပြီးဆိုတော့မိတ်ဆွေတို့ဒီကဏ္ဍလေးကိုမဖြစ်မနေခွေပေးပါ4 4ကြတော့3 4 6 9အဲ4 4ကဏ္ဍဖြစ်တဲ့3 4 8 9လေးကိုမိတ်ဆွေတို့က9ရက်အတွင်းခွေရင်လည်းခွေမှာဒါမဟုတ်အခု4ထွက်ပြီဆိုတော့မိတ်ဆွေတို့ခွေပေးရမယ်နော်အဲ့မှာကျွန်တော်စတားလေးနဲ့တခြားပြပြီ3 4 8 9 4 4 4 4ရမနေ့ကပူထွက်လာဆိုတော့ဒါကိုခွေပေးမယ်နော်3 4 8 9မြင်ရလားမသိဘူးနော်ကျွန်တော်ကင်မရာတစ်ချက်ဆွဲလိုက်တယ်နည်းနည်းဝါးသွားအဲ့3 4 8 9 4 4ပြီးရင်နောက်တစ်ခုက55 55မှာကျတော့ခွေရမယ့်အခွေက1 2 6 9ကဲငါကပူထွက်ပြန်တယ်မိတ်ဆွေတို့ခွေရမယ့်ကဏ္ဍလေးက1 2 6 9ဆိုတဲ့ကဏ္ဍလေးကိုခွေပေးမယ်ပြန်ငါကပြုရှင်6 6 6 6မှာလဲခွေရမယ့်ကဏ္ဍက2 3 9 8 6 6ကဏ္ဍအပူထွက်ပြန်ခွေရမယ့်ကဏ္ဍက2 3 9 8 okay 2 3 9 8ပြီးလို့ရှိရင်နောက်ခုက9 9 9 9မှာဆိုလဲမိတ်ဆွေတို့ခွေရမယ့်ခွေက3 9 5 8ခွန်ခွန်ထွက်ပြီးလို့ရှိရင်မိတ်ဆွေတို့ခွေရမယ့်အခွေက3 9 3 5 8အဲဆိုအခုပြောပြပြလေဘယ်နှလုံးရှိသွားရော3 9 3 5နေပြီးခွန်ခွန်ထိဆိုအပူ8လုံးပြီးတော့ဗျာအပူ8လုံးပြီးသွားပြီနောက်တစ်ခုကကျွန်တော်တို့ခွန်ခွန်ပြီးလို့ရှိရင်8 8 8 8မှာဆိုလဲခွန်ရမယ့်အခွေက2 4 9 9အဲဒီက2 4 9 9လေမိတ်ဆွေက8 8အပူထွက်ပြီးခွေပြီးမယ်9ရက်ဇတိုက်ခွေလို့ရတယ်ဒါမှမဟုတ်ဒီထွက်ပြရနေလဲဆက်တိုက်ဟိုဆက်ခွေတော့လို့ရပြီเนาะ9ရက်တွေမှာကျွန်တော်ဒီအခွေရထွက်လာလိမ့်မယ်အဲ့ဆိုရင်အခု8 8ဒီပြီးတော့ဆိုရင်သဆုံးကြံတာပါလဲ9 9ပြီးရင်ကျွန်တော်အစားဆုံးလေးတခြားလေးရေးဟိုရေးထားလေးပြန်ပြရမယ်9 9မှာခွေရမှာじゃ3 9 1 5 6အဲ့ဆိုရင်ကဏ္ဍကကုလုံးပေါင်း10ခုပေါ့เนาะကဲ3 9 3 9မှာခွေရမှာက3 9 4 5 9 1 1မှာခွေရမှာက1 2 6 9 2 2မှာခွေရမှာက2 4 9 9 3 3မှာခွေရမှာက1 3 6 8အဲဆိုရင်
လေးလေးကကျွန်တော်တို့မနေ့ကမနက်ကထွက်တာဆိုတော့လေးလေးမှာခွေးရမှာက3 4 8 9เนาะအဲ့ဒါလေးအပီခွေးနဲ့ခွေးထားမယ်ပြီးရင်9 9 1 1 6 9 6 6က2 3 9 8ခွန်ခွန်မှာကျတော့3358 88မှာ249ကိုအပီခွေးခွေးမယ်ပြီးရင်99မှာဆိုလဲ3156ဆိုလဲကဏ္ဍလေးကိုခွေးမယ်အဲ့ဆိုကျွန်တော်ခုပြပေးတဲ့ကဏ္ဍလေးက3900လေးပဲ99ထိအပီခွေးခွေးပေးရမယ်ကဏ္ဍလေးဖြစ်တယ်เนาะဒါကတော့ဟိုအပူထွက်ပြီးတိုင်းမှာခွေးပေးရမယ်အပီခွေးပဲဖြစ်တယ်เนาะအဲ့ဆိုကျွန်တော်ဗီဒီယိုလေးလောက်ပါမယ်เนาะကျွန်တော်ဗီဒီယိုမှာအားလုံးနဲ့တူပြန်ဆုံးပါမယ်